လော့စ်အင်ဂျလိစ်ကိုသွားနေတဲ့ရထားပေါ်မှာပါစီရိုရောက်နေကြပြီးမြို့ကိုရောက်ဖို့တော့နှစ်ရက်လိုပါသေးတယ်။စားတော့တွေသွားစားနေတော့သူတို့ရဲ့အခန်းကမှန်နေလဲကွယ်ဆုတ်ဖြတ်ပြက်စီးကုန်လို့ရထားရဲကသူတို့ကိုစစ်ဆေးဖို့ခေါ်ထားပါလိမ့်။စစ်ဆေးရဲ့အန်နီဂျီကခွေးပေါက်လေးတွေထည့်ထားတဲ့အိတ်တစ်ခုပါလာပြီးအဲ့ဒီအိတ်ထဲကနေမိစားကောင်ကထွက်လာပါလိမ့်။ပါစီရဲ့လက်မောင်းမှာစူးနဲ့ဆိုင်မိသွားပြီးပါစီရိုကလည်းရထားတစ်လျှောက်ထွက်ပြေးရပါလိမ့်။ရထားကရုတ်တရက်ရက်တန့်လိုက်ရပြီးပါစီရိုကလည်းအောက်ကိုဆင်းပြေးကြပါလိမ့်။ပါစီရဲ့တန်ရာဟာအစိတ်တက်လာတဲ့လိုမျိုးခံစားရတာကြောင့်ရေပန်းကရေရင်နဲ့ပါစီကိုလောင်းကြပါလေ။စက္ကန်းမှာပါစီတန်ရာတော့ကရေနဲ့ထိတာပြန်ကောင်းသွားတာမို့အခုလိုလုပ်လိုက်တာပါ။အဲ့ဒီချိန်မှာပဲခိုင်မဲရာဆိုတဲ့မိဆာကကားရီကိုလွှတ်ပစ်နေရကြောင့်ပါစီကိုလည်းအဆောက်အဦထဲဝင်ခဲ့ကြပါလေ။အပေါ်ဆုံးကိုတက်ခဲကြတာဖြစ်ပြီးမယ်ဒူဇာရဲ့ခေါင်းကိုပိုးလိုက်တဲ့ကိစ္စနဲ့ပတ်သက်လို့ခိုင်မဲရာကတိုက်ခိုက်ဖို့လိုက်လာနေရပါ။အန်နာဘက်ကအရေးပေါ်သတိပေးကလုတ်ကိုနှိမ့်လိုက်ပြီးလူဝင်တဲ့အတူတန်ရာရနေတဲ့ပါစီဂရိုဘာတို့ကိုအောက်ကိုဆင်းခိုင်းပါလေ။ဟေးရီစီရောက်အောင်သွားပြီးဝဲရစိန်လက်နက်ကိုယူခိုင်းပါလေ။ဒါမဲ့ပါစီကဓာတ်ကိုယူထားဆိုပြီးလှဲ့ွက်တော့ကအန်နာဘက်ကိုအောက်ဘက်ဆင်းနေစီပို့လိုက်ပြီးတကားကိုပေးလိုက်ပါလေ။မိစားကောင်ကြီးနဲ့အမျိုးသမီးကရောက်လာပြီးမိစားကောင်ကြီးကမီးရည်နဲ့ပါမှုတ်ပြီးတိုက်ခိုက်ပါလေ။ပါစီကအာတီမီတိုက်ခိုက်ပေမဲ့ဓာဝကျိုးပြီးအပေါက်ကနေအောက်ကိုပြုတ်ချသွားခဲ့ပါလေ။ဒါမဲ့ဘဲကရောက်လာမှမသိတဲ့ရေတွေကသူ့ကိုဆွဲယူသွားခဲ့ပြီးရေအောင်နဲ့တဲကိုရောက်သွားပါလေ။ခြေကိုတကူးကူးကညက်ထားပြီးမင်းဖေကဒီနားမှာရှိနေတဲ့သူလာခိုင်းလို့လာရတယ်ရိုးရိုးကြီးကြီးနဲ့အသက်ရှူလိုက်ပါဆိုတဲ့မိန်ကလေးတန်တန်ပေါ်ထွက်လာခဲ့ပါလေ။ပါစီကအဆောက်အမြုံလို့အပေါ်ဘက်ကိုတက်ဖို့ကြိုးစားနေပြီးနောက်မှအသက်ရှူကြည့်လိုက်တာအသက်ရှူလို့ရနေရဆိုတော့ကိုသိခဲ့ရပါလေ။အပြင်ဘက်မှာတော့ရဲတွေရောဟယ်လီကော်ပတာတွေပါရောက်နေပြီးရိုဝါနဲ့အန်နာဘက်ကတော့ပါစီကိုရေဆိုးလက်သားတွေ့ခဲ့ကြရပါလေ။ဆန်တာမိုနီကာမှသူ့ဖေဆောင်နေရပြောပြီးအဲ့ဒီကိုရထားနဲ့သွားဖို့ပြောပါလေ။ရဲတွေကရထားမအောင်လုပ်တာရဲ့အဆောက်အဦပြက်စီးရရဲ့ကိုသူတို့ဖွဲ့လုပ်တဲ့ထင်နေကြပါလေ။အဲ့ဒီမှာဝင်းခွဲကြီးကိုတော်ဆက်တဲ့ Aries ကရောက်လာပြီးအကူအညီပေးမယ်ကြောင်းပြောပါလေ။ငိုကျိုးဆက်ကိုပြန်ရရမရရဇူးက Poseidon နဲ့ရံဖြစ်တာကဖြစ်မှာပဲလို့ပြောပါလေ။ Chiron ကတော့ငိုကျိုးဆက်ပြန်ရရင်စိတ်မဖြစ်တော့ဘူးလို့သူတို့ကိုပြောလိုက်တာပါ။တခြားသူတွေထပ်မပြီးအောင် Grover ကိုအပေါင်သဘောအနေနဲ့ထားဖို့ပြောပြီး Grover ကလည်းသဘောတူခဲ့ပါလေ။ Annabeth နဲ့ Percy က Harvester နဲ့ဖျားတိဆောက်ထားခဲ့တဲ့ကစားကွင်းစီရောက်သွားပါလေ။အဝင်ပေါက်မှာဆက်ကြီးတစ်ခုရှိပြီးမကောင်းဆိုးဝါးဒါမှမဟုတ်လူသားတစ်ပိုင်းနဲ့တစ်ပိုင်းလူတွေဆိုရင်တော့ဘာအနေနဲ့မှဖြစ်မှာမဟုတ်ပါဘူး။တရလုံးဝင်သွားကြပြီဘာမှမဖြစ်ကြပါဘူးဆက်က6လိုင်းအောင်လောက်ပဲ6ထားပုံရပါလိတရေလေးစီးခဲ့ကြပြီအောက်ဘက်မှာရှေးရင်နဲ့ဂူကြီးတဲ့ကိုဝင်သွားရပါလိအဲ့ဒီမှာ Aries တိုင်းကောက်ကိုတွေးလိုက်ရပြီရှေးမှာလည်းလှေပြက်စီးမဲ့လာလာတွေးနေတော့ရှေးသေးကိုနှစ်ယောက်သားခုံချလိုက်ရပါလိအန်နာဘက်ကရေဝဲရင်နဲ့ပတ်သွားလို့ပါစီကသူ့ရဲ့ရေဆန်းကိုသုံးပြီးဆွဲထုတ်လိုက်ပါလိကိုမွန်ရောက်တော့ပါစီကသူ့ရဲ့ရေဆန်းကိုသုံးလိုက်သလားမသုံးလိုက်ဘူးလားဆိုတာတော့မသေးကြဘူးဖြစ်နေပါလိရုတ်ထုရှိမှထိုင်ဝင်လုံးရှိနေပြီးအဲ့ထိုင်ကောင်ကလူထိုင်လိုက်မှနောက်ကရုတ်ထုလက်ထဲကသူတို့လာယူတဲ့ဒိုင်းကကအောက်ဖက်ပြုတ်ကြလာမှာပါဒါပေမဲ့ထိုင်ကောင်မှထိုင်ရတာနဲ့ရွှေရင်နဲ့ဥသွားမှဖြစ်ပြီးဆိုလိုတာကတော့တယောက်ယောက်ကစတေးရတော့မှဖြစ်ပါလေအန်နာဘက်ကထိုင်ကောင်မှသူထိုင်မိုးလုပ်ခဲ့ပေမဲ့ပါစီကဒါပြီးကိစ္စတွေပြီးသွားရင်ငါ့ကိုလာကယ်လို့ပြောထိုင်ကောင်မှဝင်ထိုင်ချလိုက်ပါလေပါစီခန္ဓာကိုယ်တစ်ခုလုံးရွှေရင်နဲ့ဖုံးလွှမ်းကြောက်ရွံ့ဖြစ်သွားပြီးနောက်ကဒိုင်းကကြီးကပြုတ်ကြလာပါလေတန်းကကြီးကိုယူပြီးရင်ကုံဆောင်လို့ရပြီဖြစ်ပေမဲ့အန်နာဘက်ကတော့သူ့တငယ်ချင်းမပိုင်မတော်ဘူးဆိုပြီးထိုင်ကုံနောက်ကဆက်သွားတချို့ကိုသွားလှည့်နေခဲ့ပါလိအဲ့ဒီမှာဖိုးကြီးတယောက်ကရောက်လာခဲ့ပြီးသူကထိုင်ကုံကိုလှုပ်ထားတဲ့သူကအန်နာဘက်ရဲ့ဆရာထက်တာမှုကိုမြင်တွေ့လိုက်ရပြီးရဲ့နောက်ပါစီကိုသူ့ရဲ့ထိုင်ကုံကနေလွတ်ပေးလိုက်ပါတော့လေတန်းကကိုယူပြီးသူတို့ကိုစောင့်နေတဲ့ Grover နဲ့ Aries ပြန်အောင်လာပါလိအဲ့ဒီနောက် Harvey ကြီးရောက်မဲ့ truck ကိုသူတို့ကိုစီးဖို့လိုက်ပြပေးပြီး Drockman လို့ခေါ်တဲ့ငွေတွေကိုလည်းထပ်ပေးလိုက်ပါလိထရက်ကာကဒရိတ်ဆန်နဲ့တင်တဲ့ကဖြစ်ပြီးသူတို့အားလုံးက Aries ကိုသိမ့်မယုံပါဘူး။ Grover ကသူက Aries ကနေစကားနိုင်လို့ရလာခဲ့ပြီး Warrison လက်နက်ကိုဘသူခိုးသွားလဲသိရလို့ပြောလိုက်ပါရီ။ဒီမှာရင်ပိုင်းကပြီးဆုံးတော့ပါရီ။နောက်ထပ်ပိုင်းတွေကိုလည်းဆက်ပြီးတက်ဆက်ပြီးမှပြလို့ဆက်လက်ဆောင်မြောင်းညှန်းသားကြပါဦးခင်ဗျာ။